ယူနေဆလာပြည်တင်ဆက်ပေးခြင်းနဲ့စောင်းပါးကတော့ကုလဆိုးဝီရေးသားတဲ့ပြည်သူ့ကိုစားပြုအစိုးရရှိလာပြီးဆိုတဲ့စောင်းပါးလေးကိုဆက်လက်တင်ဆက်ပေးလိုပါတယ်ပြည်သူများမျှော်လင့်တောင်းတနေတဲ့အမျိုးသားညီညွတ်ရေးအစိုးရ National Unity Government NUG ကိုကြမ်းတစ်စာကြိန်ဆိုပြီးအောင်မြင်စွာဖွဲ့စည်းနိုင်ခဲ့ပြီဖြစ်ပါတယ်ရန်ကုန်မြို့ကြီးမှာလူသွားလူလာကင်းမဲ့နေပြီး ညအချိန်မှာလူသူရဲ့ငါတို့အစိုးရ ग् ွားဟုအော်ကြီးဟစ်ကြဒံများနဲ့အတူပောက်ကွဲဒံများလည်းထွက်ပေါ်လာခဲ့တယ်လို့ရိုက်တာသတင်းကဆိုပါတယ်ယခုအခါပြည်သူတရရလုံးကတောင်းတောင်းဖြဖြကြိုးစူခဲ့ကြလို့အာနာသိမ့်အဖွဲဟာမိမိတို့အတိုင်းမျိုးကိုလက်နက်အားကိုဖြင့်တိမ့်ပိုက်ထားသူများဘဝအလုံးလူရောက်ရှိတွားခဲ့ပါတယ်အာနာသိမ့်အဖွဲမျောလင်းထားတယ်လို့ရွေးကောက်ပွဲကျင်းပပြီးပြီး ဒီမိုကရေစီယုတ်ေးအစိုးရတင်မြောက်မိကိုပြည်သူတရရုံးကပြက်ပြက်တားတာပယ်ချလိုက်ခြင်းလည်းဖြစ်ပါတယ်အစိုးရအဖွဲ့အားလက်ရှိအဖမ်းစီကံတမရဥဝင်းမြင့်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါင်ဆန်းစုကြည်တို့မှဆက်လက်ဥဆောင်တွားမှာဖြစ်ပြီးလောလောဆယ်မှာဥမှန်းဝင်းခိုင်သန်းမှဝင်းကြီးချုပ်အဖြစ်အဖွဲ့ဝင်5ဦးပါအစိုးရအဖွဲ့ကိုတာဝန်ယူသွားမှာဖြစ်ပါတယ် ဒုတိယတံမရအဖြစ်ကချင်းပြည်နယ်မှာနိုင်ငံရေးအရဩဇာတိတ်ကမအရှိဆုံးဒူးဝါလရှိလခန့်အပ်ခဲ့ပါတယ်။နိုင်ငံသားရေးအဖြစ်ဒေါ်စင်မာအောင်ပြည်ထရေးနဲ့လူဝင်မှုရေးရဝန်ကြီးဦးလွင်ကိုကိုလက်ပညာရေးနဲ့ကျမရေးဝန်ကြီးဒေါက်တာဇော်ဝေစုကောက်ကွယ်ရေးဝန်ကြီးဖြစ်ဦးရင်မွန်တို့အပါအဝင်တိုင်းရင်းသားကိုယ်စားလှယ်များနဲ့ဖွဲ့စည်းလိုက်ခြင်းလည်းဖြစ်ပါလေ။နိုင်ငံသားရေးဝန်ကြီးဒေါ်စင်မာအောင်မှာ နယူးယောက်တိုင်းသတင်းစာကြီးမှာ how to defeat မြန်မာ့ military စစ်တပ်ကိုဘယ်တို့ဘယ်ပုံအနိုင်ယူသွားမဆိုတဲ့ခေါင်းစဉ်နဲ့ရေးသားပေးပို့ခဲ့တဲ့စောင်းပါရှီကြီးအားလဲတခန်းတနာပေါ်ပြထားဒီကိုကြည်ပါကအစိုးရအစ်ထဒေါ်လာတပြားမှအကုန်ခန်းစရာမလိုပဲမိများသည့်ခြေရန်လက်တံရှိရှိဖြင့်လှောက်ရှားနိုင်ခဲ့ဒီမှာတိတာထင်ရှားလာရပါလေ လက်ရှ e ိတ SO, ွင ah e. no, ်မြန်မာပြည်သူများဟာမိမိတို့ရဲ့ဒီမိုကရေစီအခွင့်အရေးများနဲ့လွတ်လပ်ခွင့်များပြန်လဲရရှိရန်မိတို့တို့အနေနဲ့မဆိုးရင်ဆိုင်ပြီးအဆုံးစွန်ပေးဆပ်သွားဖို့အသင့်ဖြစ်နေပြီးနိုင်ငံတကာတိုက်ဝန်းမှတစုံတစုတစုတစီးတဲ့နိုင်ငံရေးဗန္နာရေးနဲ့လုံခြုံရေးပိုင်းများမှနေ၍အေးအေးယူပေးသောရင်တောင်းဆိုထားပါတယ်စစ်တပ်ဟာ၎င်းတို့ရဲ့အကျိုးစီးပွားကိုကာကွယ်မှုတတ်သက်ဖြင့် ကမူးရှုရိုအာနာသိငာတိုင်းပြည်ကိုကပအလဲတွင်အာနာရှင်စနစ်အောက်မှာအပေခံဘဝဖြင့်ဆင်းဆင်းရဲရဲနေတွားရမဲ့ဘဝကိုတွန်းပို့လိုက်ပြီးဖြစ်တယ်လို့ရေးသားထားပါတယ်။အန်ယူဂျီမှာကချင်းကရင်မွန်ကရပအုပ်ကရင်ဒီအစရှိတဲ့တိုင်းရင်းသားကိုယ်စားလှယ်ပေါင်းစုံပါဝင်ပြီးဖက်ရယ်တက်မတော်ဖွဲ့စည်းရေးအထောက် ကင်နာလက်နက်ကင်များနဲ့ဆက်လက်ဆွေးနွေးသွားမယ့်အပြင်နိုင်ငံတကာမှအတိမတ်ပြုတ်ခံရရေးအတွက်တိုက်တွန်းဆောင်ရွက်သွားမယ်လို့ဆိုပါတယ်။နိုင်ငံတကာပူးပေါင်းဆောင်ရွက်ရေးဝင်ကြီးဖြစ်တာဝန်ယူရမယ့်ဒေါက်တာဆဆကမိမိတို့အစိုးရဒီမိုကရေစီနီးလန်းဖြင့်ရွေးချယ်တင်မြောက်ထားသူများနဲ့ဖွဲ့စည်းထားပြီးဖြစ်၍မိမိတို့အစိုးရကိုအတိမတ်မပြုတ်ပဲမတိကျအောင်ဆောင်နေခြင်းဒီမိုကရေစီကို ညင်ပယ်ခြင်းတာဖြစ်သည်ဟုဆိုပြီးအမေရိကန်နဲ့ဗြိတိန်စိုးရွားတို့ကအလားတူအသင့်မှတ်ပြုခဲ့သည့်အစဉ်လာရှိဒီကိုလည်းထောက်ပြတွားခဲ့ပါတယ်။မိမိတို့စိုးရွားဖွဲ့တဲ့ရွေချက်မှာအကျန်းဖတ်မှုများအဆုံးတက်ရီဒီမိုကရေစီပြောင်းလဲရရှိရင်းနဲ့ဖက်ဒရယ်ဒီမိုကရေစီပြည်တော်စုကြီးပေါ်ထွန်းရည်ဖြစ်တယ်လို့လည်းပြောကြားထားပါတယ်။ပီရဲဥဝင်ကြီးဦးလွင်ကိုကိုလက်မှမိမိတို့စိုးရွားကလာမဲ့ရက်အနှဲငယ်တွင် နောက်နိုင်ငံများနဲ့အာရိုက်နိုင်ငံချုကအတိမတ်ပြုတ်လာကြလိမြို့ဟုမြန်မာနှောင်းတို့ထုတ်ဖော်ပြောဆိုခဲ့ပါတယ်။အမေရိကန်နိုင်ငံများ၏ဝင်ကြီးဌာနအရှိအာရှနဲ့ပစ္စည်းဖိတ်ရေးရာဘယူရိုမှာထိတ်တန်းအရရှိကြီးနှူးနေ့လဲစပီအိပ်၉000လေများအသေးစိတ်ဆွေးနွေးတိုင်းမင်ခဲ့ကြပြန်မာတယ်။တိုင်းရင်ဒါလက်နက်ကင်များထိန်းချုပ်နယ်မြေများတို့ရုရှားနဲ့တရုတ်လောက်ဂျက်တိုက်လေယာဉ်များနဲ့ဘုံကျဲတိုက်ခိုက်လာခဲ့ခြင်းကြောင့်စီးရီးလှုပ်ရှားမှုက မျက်နှာစာအစ်တပြောင်းလဲသွားခဲ့ပြီဖြစ်ပါလေမျိုးဆက်နှစ်ခုကျော်တိုင်းပြည်ကို၎င်းတို့ဖူးဖွာအမွေအလားထင်းသလူရမ်းကားခဲ့ကြတဲ့စစ်အာဏာရှင်စနစ်ကိုအမြင့်မှဆွဲနှုတ်နေခြင်းဖြစ်၍အခက်ခဲများပင်မဆင်းရဲမှုများနဲ့ရင်ဆိုင်တွားရဖို့ရှိတယ်လို့ကိုမင်းကိုနိုင်မှ30မိနစ်ကြာဗူဒီယိုမင်ကိုးမှထဲသွင်းတရိပ်ပေးသွားခဲ့ပါတယ်။စကိုင်းတိုင်းကန်နီမြို့နယ်မုံရွာရဲ့ ပန္ဒာလီဟုထင်ရှားလာတဲ့ခေါင်းဆောင်ကိုဝေမိုးနိုင်အပါဝင်ဖွဲ့ဝင်များဖန်ဆီးကဲမှုနဲ့ဆက်ရင်းပြီးဒေသခံကြီးရွာလူမှုနဲ့အာနာတိန်တက်များအားတိုက်ပွဲများဖြစ်ပွားခဲ့ပြီးပြည်သူများဘတ်မှ6ဦးကြာဆုံးသွားတယ်လို့သိရပါတယ်။ရယာဝီတိုင်းလူငယ်များ UZIP Federal တပ်မတော်ကိုစတင်လမ်းပြအဖြစ်တီးကြားဖွဲ့စည်းလိုက်ပြီးဖြစ်ပါတယ်။ စိဘိုင်းရေးဘိုင်းမှာနောက်ထပ်ထုံးနဲ့ချက်ကြီးတစ်ခုအဖြစ်ဥပိုင်နဲ့ဖက်ဆက်လောက်ကင်နေသောတောင်ကိုရီးယားရဲ့ POSCO စတီကုန်မှီကြီးမှနိုင်ငံတွင်းလုပ်ငန်းများကိုရက်ဆိုင်လိုက်ပြီးဖြစ်ပါတယ်။မြမရေးဆွီနူးရဲ့ ASEAN နိုင်ငံခေါင်းဆောင်များ၏အစည်းအဝေးကိုအင်ဒိုနီးရှားနိုင်ငံဂျကာတာတွင်ဧပြီ၂၄ရက်နေ့၌စတင်ပြီလို့သိရပါတယ်။ တိုးတော့အာစီယံဟာမြန်မာပြည်သူများရဲ့လူလားချက်များကိုဥတီလှောက်ရှားသွားဖို့မရှိပဲအချင်းအနှီးများငိန်သက်သွားရတဲ့အတွက်လူသားချင်းစာညာအကူအညီများပေးရအထုတန်တမဆေလူခွန့်ရာကြီးအဆရှိတီတို့သာဆွေးနွေးသွားဖို့ရှိတယ်လို့အများကယုံကြည်ထားပြီးလည်းဖြစ်ပါလေမင်းအောင်လည်ယာဖိတ်ကြားထားသည်ဟုထိုင်းတဲ့ရင်ဌာနကပြောတော်တယ်ဂျကာတာပို့သတင်းစာကမူ အနာဒိန်အဖွဲ့အားဖိတ်ကြားရန်ရှိမရှိကိုအတီးပြုနိုင်ခြင်းမရှိသေးဟုဆိုပါれ၎င်းတို့အဖို့ဆွေးနွေးလူစိတ်မရှိတော်လဲမိသည့်အနေထားမြို့နှင့်မစူနိုင်ငံတကာအလဲမှာတန်တမန်ကြီးအရအလုံးအထယ်ပြနိုင်ရေးကိုသာအ धिक သားမျော်လိနေကြသူများဖြစ်ပါれထို့အတွက်အာဆီယံမှဖြည့်ရှင်ပေးနိုင်လိတ်မီဆိုဒီကိုမိသူများမျော်လင့်မထားကြမရေရာမတိကျမှုများနှင့်သာပြီးဆုံးသွားမှာဖြစ်ပါれ စရပြိရှ်ပြောတွင်ရသူမှာလူပေါင်း926ဦးအားတပ်ဖြတ်ခဲ့သည့်လူသက်ကောင်ကိုဖိတ်ခေါ် miş ဆိုလျင်မြမာပြည်သူများအကြီးအကျယ်စော်ကားလိုက်ခြင်းသာဖြစ်တယ်လို့တောက်ကြာနေကထုတ်ဖော်ပြောကြားလိုက်ပါတယ်။အာဆီယံဘက်ကလူသားချင်းစာနာထောက်ထားတဲ့အနေဖြင့်တပ်ဖြတ်နေမှုများရက်တန့်သွားရန်မင်းအွန်လိုင်းကနိုင်ငံချင်းဆိုင်ပြောရန်လိုနေသည်ဟုအင်ဒိုနီးရှားတန်နမန်တူးကဆိုပါတယ် တူတော့သူရဲ့မိုင်မဲမာရွင်မှုတသက်တောက်တမျိုးသားလုံးအပေါ်ကြောက်ရော့မဲ့အနေရလွန်စားများကနေဟာနဲ့မှပြန်ကျဲရဲ့ရှိနေပြီးဆိုဒီကိုတီထားတင်ပြီးတောက်လောင်လာပြီးဆိုလျင်၎င်းတို့နိုင်ငံများပါကူးဆက်လာတော့မှဖြစ်၍မြန်မာပြည်အားစီးရားလိုအဖြစ်အဖြစ်ခံမီလို့ဆိုဒီကိုတော့အရင်ဆုံးတွေးထားကြရမှာဖြစ်ပါလေယခုအခါမင်းအွန်လိုင်းရဲ့လက်ချက်ဖြစ် တိဆုံးကြရသူများဟာစီးရီးအားဆိုးရအားစန့်ကျင်ပုံကံမှုစတင်ခဲ့စဉ်ကာလာကတမရအားဆက်တက်ဖြတ်ခဲ့တဲ့အရေးအတော်ထက်တာလွန်သွားပြီဖြစ်တယ်လို့ Nikki Asia Review မှာဖော်ပြထားပါလေအရေးတော်ပုံအောင်ရမယ်ရုံမှာရက်ဆက်ကျန်းတန်းအချမ်းဖတ်စို့စုမုတ်ချကြဆုံးရမယ် you